အိမ်မှာသွေးပေါင်ချိန်နဲ့နီးဟာဆရာတို့ပေါ့နော်ဒီကမ္ဘာနိုင်ငံအသီးသီးမှာဒါအားပေးလာတဲ့နီးတစ်ခုဖြစ်ပါတယ်အဲ့တော့ဆရာတို့လည်းဒီနောက်ကြမကြံရအောင်ပေါ့နော်ဒီသွေးပေါင်ချိန်နဲ့နီးကိုဆရာတို့သုံးဖို့ဆရာအနေနဲ့တိုက်တွန်းနေပါတယ်အဲ့လိုဘာလို့တိုက်တွန်းလဲဆိုတော့အကျိုးရှိတာတွေအများကြီးရှိပါတယ်နော်အကျိုးရှိတာတွေအများကြီးရှိတယ်ဆိုတာစောစောကဆရာပြောခဲ့တဲ့ဈေးကမ်းမှာသွေးပေါင်တက်တယ်အိမ်မှာတော့သွေးပေါင်ကြီးဒီလောက်မတက်ဘူးနော်ဈေးကမ်းမှာကျတော့မတက်ဘူးအိမ်မှာကျတော့သွေးပေါင်ကြီးကမြင့်တက်နေတယ်အဲ့လိုကိစ္စတွေမျိုးမှာဆရာတို့နှစ်ဖက်ကိုကျွန်တော်တို့ဆရာတို့ချိန်ကြည့်ရင်ပို့ပြီးတော့မှန်ကန်တဲ့သုံးသပ်မှုကိုဆရာဝန်တွေနဲ့ဆုံးဖြတ်ချက်ချပေးနိုင်မှာဖြစ်ပါတယ်အဲ့တော့ဥပမာလေးဆရာတခုပြောမယ်ဆိုရင်ဆရာတို့သွေးတိုးယောဂါလို့သတ်မှတ်မယ်ဆိုရင်ဆရာတို့ office blood pressure ပေါ့နော်ဒီဟာဈေးကမ်းမှာချိန်ရင်140 90ကျော်ရင်ဒါသွေးတိုးယောဂါလို့ဆရာတို့သတ်မှတ်တယ်ဆိုပေမဲ့အိမ်မှာဆိုရင်တိုင်းရင်135 85ကျော်လာပြီဆိုရင်ဒါသွေးတိုးရှိတယ်လို့သတ်မှတ်ပါတယ်နော်အဲ့တော့ဒီလိုသွေးတိုးယောဂါကိုသတ်မှတ်တဲ့နေရာမှာအသုံးဝင်ပါတယ်နောက်တစ်ခုကတော့ဒါအိမ်မှာတိုင်းပြီးတော့အချိန်မှများစွာတိုင်းပြီးတော့သွေးပေါင်ကြီးကမတက်ဘူးပုံမှန်ထဲမှာရှိနေတယ်ဆိုရင်နောက်တစ်ချိန်ဆေးကန်းအောင်သွားပြတယ်ဆေးကန်းမှာတက်နေပြီမဲ့လေဒါအိမ်မှာပုံမှန်ဖြစ်နေရင်ဒီဟာကိုဆရာတို့ကသွေးတိုးယောဂါရှိမရှိဆုံးဖြတ်တဲ့အခါမှာဒါဒီကျန်းမာရေးစောင့်ရှောက်သူနေနဲ့ဒါကိုထည့်သွင်းစဉ်းစားပြီးတော့ဆုံးဖြတ်လို့ရပါတယ်နောက်တစ်ချက်ကတော့ဆရာတို့ဒီဆက်ဆက်ပြီးတော့ပြောရရင်ပေါ့နော်ဆရာစောစောကသွေးတိုးတဲ့လူတွေကတဝက်ကကိုကိုကိုသွေးတိုးရှိလို့ရှိမှန်းတော့မသိကြဘူးပေါ့နော်ဒီလိုနေထားလို့ရှိတယ်အဲ့တော့ရှိတဲ့လူတွေကြတော့လေကုသမှုကိုခံယူကြတယ်ခံယူကြတော့ဒါဆရာဝန်နေနဲ့ကျမကြီးစောင့်ရှောက်သူတွေဒီမှာကုသမှုခံယူကြတယ်ဆေးတွေတောက်ကြတယ်ဒါပေမဲ့လေကျေနပ်လောက်ဖယ်မရှိတဲ့အချက်ကဘာလဲဆိုရင်ဒီသွေးပေါင်ကြီးကဆရာတို့တကယ်ကုတဲ့လူတွေထဲမှာလေ90ရာခိုင်နှုန်းလောက်ကဆရာတို့မျှော်မှန်းထားတဲ့သွေးပေါင်ကြီးအထိကျမလာတာကိုဆရာတို့တွေ့ရပါတယ်အဲ့တော့အဲ့ဒါကဘာလို့ပြလဲဆိုတော့ဆရာတို့ဒီဆရာဝန်တွေဘက်ကလိုအပ်ချက်လည်းရှိနိုင်တယ်လို့လူနာတွေဘက်ကဆေးတောက်တဲ့အခါမှာလည်းလိုအပ်ချက်တွေရှိလာနိုင်ပါတယ်ရှိလာနိုင်တော့ဆရာတို့အနေနဲ့ဒီဟာကိုဒီကိစ္စကိုပေါ့နော်သွေးပေါင်ကြီး control သွေးပေါင်ကြီးထိန်းသိမ်းမှုကဆရာတို့မျှော်မှန်းတယ်လို့ဖြစ်မလာတာကအဖက်ဖက်ကပြုပြင်မှုလိုအပ်ပါတယ်အဲ့အချိန်မှာဒါလူနာတွေရဲ့ကိုယ့်ရဲ့ယောဂါကိုကိုထိန်းသိမ်းတဲ့နေရာမှာသူတို့စိတ်အားထက်သန်စွာပါဝင်ဖို့ဒါအရေးကြီးလာပါတယ်အရေးကြီးလာတဲ့အခါမှာမိမိရဲ့သွေးပေါင်ကြီးကိုမိမိအိမ်မှာတိုင်းတာခြင်းဖြင့်ဒါကိုဒီဟာကိုပုံမှန်မှတ်သားပြီးတော့ဆရာတို့ဆရာဝန်တွေကိုပြန်ပြီးတော့ပြတဲ့အခါမှာပြန်ပြီးတော့တိုင်ပင်ဆွေးနွေးတဲ့အခါမှာဒီသွေးပေါင်ကြီးprofile ပေါ့เนาะဆရာတို့တကြိမ်တစ်ခါတည်းတိုင်းတာမဟုတ်ဘဲနဲ့တိုင်းထားတဲ့နေ့စဉ်ပုံမှန်တိုင်းထားတာဘူးပေါ့မူတည်ပြီးတော့ဆရာတို့ပို့ပြီးတော့ကုသမှုမှာထိအောင်ဆရာတို့လုပ်ပေးနိုင်ပါတယ်အဲ့တော့ဒါတွေကဆရာတို့အကျိုးရှိတဲ့အချက်တွေပေါ့เนาะအဲ့အချိန်မှာလူနာတွေနေနေရတော့ကိုယ်တိုင်ဒီလိုသွေးပေါင်ချိန်ရတဲ့အတွက်เนาะသူတို့နေနေလေเนาะဟာသွေးပေါင်ကြီးကများနေပြီးအိမ်မှာချိန်တာအဆရာတွေကတော့ဆေးတွေပေးထားတယ်ငါငန်းနေစားတာများနေတယ်ထင်တယ်တော့မိမိရဲ့အစားအသောက်ကိုမိမိပြန်ကြည့်လို့ရတယ်လှုပ်ရှားပုံနေသွားလာမှုများနေနေလို့လားစသဖြင့်ပေါ့မိမိတို့နေထိုင်မှုစနစ်ကိုမိမိတို့အိမ်မှာပဲဒီသေးပေါင်ချိန်ကိုကြည်ရင်းနဲ့လေသူတို့ရဲ့ပါဝင်ပတ်သက်မှုပေါ့နော်သူတို့ရဲ့ပါဝင်ကြိုးစားအားထုတ်မှုကိုဆရာတို့လူလာပါတယ်အဲ့လိုချိန်မျိုးမှလည်းသေးပေါင်ချိန်တိုင်းတာထားတဲ့အိမ်မှာတိုင်းထားထားတာကဒါအကျိုးရှိအောင်ဆရာတို့ဒါဆောင်ရွက်လို့ရပါတယ်အဲ့မှာတခုရှိတာကတော့ဒီဒါကတော့ဆရာအကျိုးရှိတဲ့အပိုင်းပေါ့နော်တခါတရံကြလေဘာဖြစ်လဲဆိုတော့ဟိုစောစောမေးတဲ့မေးခွန်းလို့ပေါ့ဘာသွေးပေါင်ကြီးကဘာ၃မျိုး၃ကတိုင်းရင်၃မျိုးဖြစ်နေတယ်ပေါ့အဲ့တော့ဟိုလူနာတွေမှာဒါပို့ပြီးတော့ဒါစိတ်အနှောက်အယှက်ဖြစ်တာပေါ့နော်စိတ်ဖိစီးမှုဖြစ်တယ်စိတ်အနှောက်အယှက်ဖြစ်တယ်အဲ့တော့ဆရာစောစောကဟိုလူပုံမှန်တယောက်လူတစ်ဦးရဲ့သွေးပေါင်ကြီးကိုဆရာတို့စစ်ကြည့်ရင်တနေ့တည်းမှာပဲတစ်ချိန်နဲ့တစ်ချိန်မတူပါဘူးဥပမာအားဖြင့်ဆိုရင်မနေ့ကင်းမှာသွေးပေါင်ကြီး
မြင့်တက်တတ်တယ်နော်ဒါညာပိုင်းမှာဆိုရင်သွေးပေါင်ကြီးညော့နေတတ်တယ်အဲအိတ်နေတဲ့အချိန်မှာဆိုရင်တော့သွေးပေါင်ကြီးအကြဆုံးဖြစ်ပါတယ်ဒါပုံမှန်အားဖြင့်ပေါ့အဲ့တော့သွေးပေါင်ကြီးငါဒူးနဲ့တယောက်ကတယောက်ပေါ့နော်သွေးလို့ရှိသူရောမရှိသူရောဒီ variability ဆိုတဲ့ကြောင်းလဲမှုတွေကလည်းရှိပါတယ်ဒါတွေကလည်းသူ့သေဒနာပြုနေတဲ့အချက်လက်တွေထဲမှာပါပါတယ်အဲ့တော့ဒီပေါ့နော်ဥမာပြင်သွေးပေါင်စောစောလို့သွေးပေါင်ကြီးဒါတိုင်းလိုက်တာမှာစာစာကျင်တိုင်းနေဆိုရင်ဒါစိတ်လှုပ်ရှားမှုများနေတဲ့အခါမှာလည်းတက်လာတယ်ပေါ့နော်ဆေးရုံဆေးကန်းမှာတက်တယ်ဆိုတာလည်းဒီဟာအဓိကအကြောင်းချင်းရာတစ်ခုဖြစ်ပါတယ်အဲ့တော့ပုံမှန်အိမ်မှနေသွားလာလှုပ်ရှားနေတဲ့သွေးပေါင်ကြီးကိုရရှိခြင်းကဒါသူ့အတွက်အမှန်ကန်ဆုံးသွေးပေါင်ကြီးပါပဲနော်အဲ့တော့သွေးပေါင်ကြီးကိုလည်းတခြားဒီလွှမ်းမိုးနံတဲ့အချက်တွေရှိပါတယ်ဥမာပြင်ကော်ဖီတောက်ထားရင်ကေဖိန်းပါတာတွေတောက်ထားရင်အရက်တောက်ထားရင်ဆစ်လေးတောက်ထားရင်စသဖြင့်ဒီဟာဒီဒေါသထွက်ရင်ပေါ့နော်စိတ်ဖိစီးမှုများရင်ဒါသွေးပေါင်ကတက်လာတာပဲအဲ့တော့သွေးပေါင်ကြီးဘုံနဲ့တက်ရုံနဲ့လည်းစိတ်ပူစရာမလိုပါဘူးနော်စောစောပြောလို့သုံးငါတိုင်းရင်လည်းသုံးချိန်ဖြစ်နိုင်ပါတယ်ညာသွားဖြစ်တော့ပထမဆုံးတိုင်းတဲ့သွေးပေါင်ကြီးကိုကျွန်တော်တို့ယူလေးမရှိပါဘူးဒုတိယနဲ့တတိယသွေးပေါင်ကြီးကိုယူတယ်တိုင်းတဲ့အခါမှာလည်းဒီနားပြီးတော့တိုင်းရတယ်ပေါ့နော်အဲ့တော့ဆရာနည်းနည်းလေးအသေးစိတ်ပြောရမယ်ပေါ့နော်အဲ့တော့ဘလူများစနစ်တကျဖြစ်အောင်တိုင်းမလဲပေါ့အဓိကအားဖြင့်တော့ဆရာတို့တိုင်းတဲ့အချိန်မှာเนาะငင်းငင်းတက်တက်เนาะအခန်းဆိုပိုကောင်းပါတယ်အပေါ်ပါသွားထားလိုက်ပါเนาะဆရာတို့ထိုင်လို့ပဲဒီလိုကလထိုင်မှာထိုင်လို့ရပါတယ်ထိုင်ပြီးရင်ဆရာတို့ခြေထောက်ကိုချိတ်ထားဖို့မကောင်းပါဘူးเนาะခြေထောက်ကိုကျန်းကျင်ပေါ်မှာနှစ်ဖက်ချထားပါမယ်ကြိုးကိုမတ်မတ်လေးထားပါမယ်နောက်မှီနိုင်ရင်လည်းမှီထားလို့ရပါတယ်เนาะလက်ကကျွန်တော်ဆရာတို့တိုင်းမဲ့လက်ကတော့ဒီဘယ်နဲ့ညာတော့เนาะဆရာတို့ပုံမှန်အချင်းတော့နှစ်ဖက်တိုင်းချီပြီးတော့ချို့သူတွေမှာတစ်ဖက်နဲ့တစ်ဖက်မတူညီတာရှိပါတယ်အဲ့တော့မြင့်တဲ့အပိုင်းကိုသွေးပေါင်ကြီးမြင့်နေတဲ့အပိုင်းကိုယူပြီးတော့ပုံမှန်တိုင်းမှာเนาะအဲ့တော့တိုင်းတဲ့အခါမှာလေအဝတ်စားပေါ်မှာတိုင်းနာထက်ပေါ့เนาะဒီလက်မောင်းပေါ်မှာပဲเนาะဒီအသားပေါ်မှာပေါ့เนาะဒီပေါ်မှာဓာတ်ရိုက်တိုင်းနာပို့ပြီးတော့တင့်တော်ပါတယ်เนาะနောက်ဒီနာယူဝက်တွင်ဆစ်လေးတောက်ထားတာတို့ကေဖိန်းပါတာဒီဒါဒီမလုတ်ဖို့အပြင်ဆရာတစ်ခုကြံခဲ့တာလေ့ကျင့်ခန်းလည်းလုတ်မထားပါဘူးเนาะလေ့ကျင့်ခန်းလုတ်ထားပြီးတော့တိုင်းနာဆိုရင်ဒါသွေးပေါင်ကညှင့်တက်နေတတ်ပါတယ်အဲ့တော့ထိုင်ပြီးတော့ဆရာတို့ဒီသွေးပေါင်ကြီးကိုကပ်ကိုတင်ပြီးတော့ဆရာတို့ဒီဒါဒီ digital device ပေါ့လေဒီကိရိယာရဲ့လမ်းညွှန်တိုင်းတဲ့ဘိုင်ခလုတ်ကိုနှိပ်ပြီးတော့ဆရာတို့တိုင်းပါတယ်เนาะတိုင်းပြီးတဲ့အခါမှာပုံမှန်အဖြစ်တော့ပထမသွေးပေါင်ကြီးကိုတော့ဆရာတို့သိယူလေးမရှိပါဘူးဒုတိယတိုင်းနာနဲ့တတိယတိုင်းနာရဲ့ပြန်မြပေါ့နော်ဆရာကြီးဆရာယူနေဝင်လည်းရှင်းပြထားပါတယ်ဆရာဒါလေးကိုလည်းထပ်ပြီးတော့အရေးကြီးကြောင်းပြောချင်ပါတယ်အဲ့တော့ဒီဟာလေးကမိမိရဲ့မှန်ကန်တဲ့သွေးပေါင်ကြီးကိုရရှိမှာဖြစ်ပါတယ်အဲ့တော့သွေးပေါင်ကြီးတိုင်းတဲ့အခါမှာလည်းစကားပြောနေရမျိုးမလုပ်သင့်ပါဘူးနော်အဲ့တော့ငြင်းငြင်းတက်တက်လေးနဲ့နေပါနော်ပထမချိန်သွေးပေါင်ကြီးတက်လေဒါစိတ်မပူပါနဲ့တမနစ်နှစ်မနစ်သို့မဟုတ်၅မိနစ်လောက်ထိအနားယူပါအနားယူပြီးမှဒုတိယချိန်နော်ထိုနည်းတူပဲအနာယူပြီးတော့ဂျာထဲမှာအချိန်လေးပေးပြီးတော့မှတတိယကျင်းစသဖြင့်တိုင်းနိုင်ပါတယ်အဲ့တော့ပုံမှန်ကတော့ဆရာတို့ကမနက်ပိုင်းညနေပိုင်းပေါ့နော်ဒီနေ့ပုံမှန်အချိန်လေးမှာဒါမနက်ညတိုင်းထားတိုင်းရင်လုံလောက်ပါတယ်အဲ့တော့တချို့ဆရာတို့လူနာတွေရှိပါတယ်အဲသွေးပေါင်ကြီးတိုင်းကရိယာတွေရှိရင်သူသဖြင့်ပေါ့နော်ဆရာတို့ပြောတာရှိတယ်ဟာမနက်အရာထတော့တစ်မျိုးသွားတိုက်ပြီးတော့တစ်မျိုးကျွန်တော်တို့မနက်စာဤကြွေးနှစ်ချောင်းစားပြီးတော့ဘလောက်ဖြစ်သွားတယ်ထမင်းစားတဲ့ခါကျဘလူဖြစ်သွားတယ်ပေါ့နော်အဲ့တော့သွေးပေါင်ကြီးတစ်ချိန်နဲ့တစ်ချိန်မတူတာပေါ်မှာမူတည်ပြီးတော့စိတ်အနှောက်အယှက်ဖြစ်ကြတာပေါ့နော်စိတ်တော့ကရောက်ကြတယ်ဒါတွေကိုလည်းဆရာတို့ဆွေးနွေးဒါတွေလည်းရှိပါတယ်အဲ့တော့ဆရာအနေနဲ့ပြောချင်တာကတော့အခြေခံအားဖြင့်သွေးပေါင်ကြီးဆိုတာလည်း24နာရီတသမတ်ထဲရှိမနေပါဘူးဆိုတော့အချက်လေးကိုဆရာအနေနဲ့ပြောချင်ပါတယ်အဲ့တော့စောစောပြောလို့ပေါ့နော်သွေးပေါင်ကြီး digital နဲ့တိုင်းတဲ့အခါမှာဆရာနောက်တစ်ခုအကြံပေးချင်တာကတော့ဒီနှလုံးခုန်လုံးလေးပေါ်ပါတယ်ပေါ်တော့အဲ့နှလုံးခုန်လုံးကမမှန်ဘူးဆိုရင်ခုမှနှလုံးခုန်တာမမှန်ဘူးဆိုရင်ဒီ digital meter အများစုကဒီတိုင်းတာမမှန်ကန်နိုင်ပါဘူးเนาะအဲ့တော့မမှန်ကန်နိုင်တဲ့အတွက်တချို့သော digital meter တွေကတော့ဒီလိုနှလုံးခုန်မမှန်ရင်လည်းဒါတိုင်းလို့ရတယ်လို့ထွက်တယ်လို့ကြားဘူးတာပေါ့เนาะဆရာလည်းတွေ့တော့မတွေ့ဘူးသေးဘူးအဲ့တော့ဆရာအကောင်းဆုံးအကြံပေးချင်တာကတော့နော်သွေးပေါင်အိမ်မှာချိန်ယုံတက်တက်နေတယ်ဒါဆရာတို့ဟောဒီအထောက်ကူကုသမှုကိစ္စမှာအထောက်ကူဖြစ်အောင်ဆောင်ရွက်ဖို့ပဲဖြစ်ပါတယ်ဆရာတို့အခု
ပေးပောင်ကြစည်းတွေနဲ့ပတ်သက်ပြီးတော့เนาะဒီနိုင်ငံတကာအဖွဲ့အစည်းအသီးသီးကနေပြီးတော့ပေးပောင်ကြဖို့လမ်းညွှန်ထားတဲ့အချက်တွေကအခြေခံကတော့ဆရာတို့ဘယ်ပေါ်မှာအခြေခံထားလဲဆိုတော့ office blood pressure ပေါ့เนาะဆေးရုံဆေးကန်းနေမှာချိန်နဲ့ပေးပောင်ချိန်ပေါ်မှာမူတည်ပြီးတော့လဲဆရာဝန်တွေကဒါဆုံးဖြတ်တဲ့အတွက်เนาะဆရာအနေနဲ့အိမ်မှာပဲပေးပောင်ချိန်ပြီးတော့မိမိအဲပေါ့เนาะသွေးကြစည်တွေကိုလူတို့ပို့လျှော့လောက်တာမျိုးဒါမျိုးတွေအတွက်ဆရာပြောချင်တာတော့ဟိုတစ်ဖက်ဆုံးပေါ့เนาะဒီတားယုံကြည်အားကိုးပြီးတော့လောက်တာမျိုးလည်းမပြုတ်လောက်တဲ့မှာဘူးနှစ်ဖက်နှစ်ဦးနှစ်ဖက်စလုံးပေါ့เนาะဒီ office blood pressure measurement ကိုအိမ်မှာတိုင်းတာတဲ့ပေးပောင်ချိန် measurement ကနှစ်ခုစလုံးကဒါဟိုအရေးပါတဲ့ကဏ္ဍထဲမှာပါရှိပါပါတယ်လို့ဆရာအနေနဲ့ပြောကြားခြင်းပါတယ်နောက်တစ်ချက်ကတော့မိကွန်းတစ်ခုကတော့ဆရာသွေးတိုးတိုင်းတင်သလားပေါ့เนาะဆရာရိုးရိုးလေးစဉ်းစားလိုက်ရင်တော့လူတစ်ယောက်ကတော့ကိုယ်သွေးပေါင်ချိန်ကိုသိတင်တာပေါ့ဆရာဦးနေဝင်လည်းပြောသွားပါပြီเนาะအဲ့တော့ဒါတိုင်းကြီးကလည်းဘာမှပတ်စံလဲကုန်နေဟာမဟုတ်ဘူးเนาะခက်ခဲတဲ့ကိစ္စလည်းမဟုတ်ဘူးအဲ့တော့ဆရာတော့လူတိုင်းတိုင်းတင်တယ်လို့ဆရာထင်ပါတယ်ဒါပေမဲ့အထူးသဖြင့်ပေါ့เนาะဆရာတို့အသက်40ကျော်လာပြီဆိုရင်တိုင်းတင်တယ်เนาะအနည်းဆုံးတိုင်းမှုခက်ခဲရှိတယ်ဆိုရင်เนาะ9နှစ်တခါတော့တိုင်းတင်တယ်တဲ့90ကျော်လာပြီအသွေးပေါင်ကကောင်းနေတယ်ပေါ့နော်သွေးပေါင်ကောင်းတဲ့လူတွေကောင်းနေရဲဆိုပြီးတော့ပြင်မထားပဲနဲ့တဲ့90ကျော်လာရင်3နှစ်တခါတိုင်းတင်တယ်လို့ဒါဆိုကြတာရှိပါတယ်ဒါပေမဲ့နော်သွေးတိုးယောဂမျိုးရိုးအခြေခံရှိတဲ့လူတွေဝါတဲ့သူတွေနော်တခြားယောဂတွေနဲ့ရှိတဲ့လူတွေနော်ဒီလိုလူမျိုးအရက်တွေပုံအရက်များများတောက်တဲ့လူတွေပေါ့နော်ရက်တောက်တဲ့လူတွေသူတို့ဒီမှာသွေးတိုးယောဂဖြစ်နိုင်မှုအခွင့်အလမ်းများတဲ့အတွက်နော်သူတို့တွေကတော့ဆရာတို့သွေးပေါင်ချိန်တင်တယ်လို့ဆရာအနေနဲ့ဟိုပြောကြင်ပါတယ်နော်နောက်တစ်ခုကတော့ကဲသွေးတိုးယောဂရှိပြီသွေးကြစည်လည်းတောက်နေပြီအဲ့တော့မိမိသွေးပေါင်ကြီးကိုထိန်ထားမထိန်ထားဘယ်လောက်တခါကြာတိုင်းတင်ပါသလဲဆိုတာကိုတော့ဆရာအနေနဲ့ဘောနော်သွေးပေါင်ကြီးကတိတ်အတက်ကြညားတယ်တက်နေတဲ့အပိုင်းများတယ်နော်ဆရာဝန်ကြီးအစည်းရလည်းအများကြီးတောက်နေရတယ်နော်အဲ့လိုလူမျိုးတွေမှာဆိုရင်တော့ဆရာမကြာခဏတိုင်းတင်ပါတယ်ဒါဆရာဝန်ရဲ့အကြံဉာဏ်ကိုလည်းယူတင်ပါတယ်เนาะဆရာမိမိပြသနေတဲ့ဆရာဝန်ရဲ့ဆရာအဲ့တော့ဒီတိုင်းတင်တာကတော့အိမ်မှာတိုင်းကတော့ဒါအချိန်မျိုးတိုင်းလို့ရတယ်ပေါ့နီမဖြစ်မနေဆေးရုံဆေးကန်းဒီမှာတိုင်းရမယ်ဆိုရင်ကတော့သွေးပေါင် control မရဘူးထိမ့်သိမ့်မှုမရဘူးဆိုရင်တော့ဆရာတို့တစ်ပတ်တစ်ခါသို့မဟုတ်နှစ်ပတ်တစ်ခါပေါ့เนาะဒါလေးကိုတိုင်းတင်ပါတယ်အဲ့တော့ဒီမှာသွေးကြစည်တွေစတောက်တယ်သွေးတိုးယောဂစဖြစ်လာပြီသွေးကြစည်တွေစတောက်တယ်ဆိုရင်ချက်ချင်းကြီးရောလေသွေးပေါင်ကထိနိုင်မှာမဟုတ်ပါဘူးအဲ့တော့ချက်ချင်းကြီးပဲဒီဟာသွေးပေါင်ကြာသွားဖို့လည်းမလိုပါဘူးသွေးကြစည်အများစုကဒါသူ့ရဲ့အာနိသင်အပြည့်အဝပေးနိုင်မှုကအချိန်လိုပါတယ်နော်တစ်ပတ်တန်ဒီနှစ်ပတ်တန်ဒီအချိန်လိုပါတယ်အဲ့တော့ဆရာအနေနဲ့ကတော့ဒီဟာမှာနော်တီးရတဲ့အခြေအရာတော့ဟိုခက်ခဲပါတယ်ဒီကတော့monitor လောက်တာကတော့ပိုကောင်းပါတယ်တပတ်တန်ဒီနှစ်ပတ်တန်ဒီသွေးတိုးယောဂဒါမှမဟုတ်တိတ်များတဲ့လူတွေကြတော့ဒီထက်ပိုပြီးတော့စိတ်စိတ်သွေးပေါင်ကြီးအများကြီးတက်တဲ့လူတွေကြတော့ဒီထက်ပိုပြီးတော့စိတ်စိတ်တိုင်းသိမ့်ပါတယ်လို့ဆရာအနေနဲ့အကြံပြုချင်ပါတယ် Cfarm caring for well-being